မင်္ဂလာပါတသောင်းမီမီတို့ရေဒီနေ့ဒီချဖိုလီကတသောင်းမီမီတို့ကိုဒုတိယနဲ့တင်ချပါတာရဲ့မှာပါတယ်ရုပ်ပုံများမှာဇာတ်ပြုလုပ်ခြင်းအကြောင်းကိုတင်ချပေးသွားမှာဖြစ်ပါတယ်ဒီချိန်နဲ့အတူလေ့လာကြည့်ကြရအောင်နော်တသောင်းမီမီတို့ဘာဘာမွန့်အယောင်လေးကိုသိလဲဒီချက်ကိုပြောပြပါအောင်ဟုတ်ပါတယ်နေ့စီပန်းပြီးတော့ရောတခြားဘာပန်းလေးတွေရှိသေးလဲစပယ်ပန်းနောက်ထပ်ရောနောက်ထပ်ဘာရှိအောင်မလဲနေကြပန်းပြီးတော့ရောခရီးပြီးတော့ရောတစ်ခွာဟုတ်တာပေါ့ပန်းနေမှာအများကြီးရှိရယ်เนาะအခြေကပန်းမွန်လေးတစ်ပွင့်ကိုပြမယ်เนาะဘာပန်းမွန်လေးဖြစ်မဲ့တင်လဲနေစီပန်းနေစီပန်းဘာយ៉ាងလေးလဲအနီရောင်လေးเนาะဟုတ်တာပေါ့တသားမမီတို့ပြောတာမှန်ပါတယ်အနီရောင်လေးပဲဖြစ်ပါတယ်နောက်ထပ်ပန်းမွန်လေးတစ်ပွင့်ကဘာဖြစ်မဲ့တင်လဲတခါပန်းတခါပန်းကဘာយ៉ាងလေးလဲခရဲយ៉ាងလေးတော်လိုက်တာတသားမမီတို့ကဟုတ်ပြီနောက်ထပ်ပန်းမွန်လေးတစ်ပွင့်ဒီချေပြမယ်နော်နေကြပန်းနေကြပန်းကရောဘာយ៉ាងလေးလဲဟုတ်ပါတယ်အဝါយ៉ាងလေးပါနော်နောက်ထပ်ပန်းမွန်လေးတစ်ပွင့်ကဘာဖြစ်မှန်းတင်လဲจาบันจาบันนี่ก็ยอบาหยองนี่แหละตาทามิมิโดจาบันนี่ก็บาหยองนี่แหละป้านหยองนี่ห่มตาบ่ห่มปีนอกถ้าป้านวินนี่ตะคู่อ่ะบาขึ้นมาตินแหละซะเบบันห่มตาบ่ซะเบบันนี่ก็ยอบาหยองนี่แหละอะชูหยองนี่เนาะตาทามิมิโดก็ตอไล่ตาเนาะตาทามิมิโดก็ป้านนี่ดิเยอะหยองนี่ကိုติดตาอยู่ဖြစ်ပါတယ်ဒီ channel အတူနောက်ထပ်အယောင်လေးတွေကိုထပ်ပြီးရလေ့လာရအောင်เนาะဒါလေးကဘာယောင်လေးလဲအနီရောဟုတ်ပါတယ်ဒါလေးကရောဒါလေးကအပြာယောင်လေးပဲဖြစ်ပါတယ်เนาะဒီသေးလေးကရောဒီသေးလေးကလေမောင်ယောင်လေးပဲဖြစ်ပါတယ်ဒီယောင်လေးကရောခရဲယောင်လေးပဲဖြစ်ပါတယ်တသားမမီတို့ကတော်လိုက်တာเนาะနောက်ထပ်တယောင်ကြံသေးတယ်ဘာယောင်လေးဖြစ်မဲ့တင်လဲနောက်ထပ်အယောင်လေးကဘာယောင်လေးဖြစ်မဲ့တင်လဲဘာယောင်လေးလဲတသားမမီတို့အဝါယောင်လေးပဲဖြစ်ပါတယ်တသားမမီတို့ကတော်လိုက်တာเนาะဒီချိန်နဲ့အတူအယောင်လေးတွေထပ်ပြီးတော့มาပြောကြည့်အောင်เนาะဒီယောင်လေးကဘာယောင်လေးလဲတသားမမီတို့ပြောကြည့်ပါဦးဟုတ်ပါတယ်အဖြူရောင်လေးပါနော်နောက်ထပ်ဘာရောင်လေးဖြစ်မဲ့ထင်လဲဒီရောင်လေးရရောဘာရောင်လေးလဲဟုတ်ပါတယ်လိမ္မော်ရောင်ပါနော်နောက်ထပ်တရဘာရောင်လေးဖြစ်မဲ့ထင်လဲဒီရောင်လေးရရောဘာရောင်လေးလဲဟုတ်ပါတယ်ခရမ်းရောင်ပါနော်ဒီရောင်လေးရရောဘာရောင်လေးလဲဟုတ်ပါတယ်အစိမ်းရောင်ပါနော်ဒီရောင်လေးကရောဘာရောင်လေးလဲတသားမမီတို့ဟုတ်ပါတယ်အနီရောင်ပဲဖြစ်ပါတယ်เนาะတသားမမီတို့ကအခုဆိုရင်အယောင်လေးတွေကိုသိသွားပြီပဲဖြစ်ပါတယ်တသားမမီတို့ကအယောင်လေးတွေကိုသိသွားပြီဆိုတော့ဒီချိန်နဲ့အတူအယောင်လေးတွေပြောကြည့်ရအောင်เนาะဒါလေးကဘာယောင်လေးလဲဒီချက်ကိုပြောပြပါအောင်ဟုတ်ပါတယ်လိမ္မော်ယောင်လေးပါเนาะဒါလေးကရောဘာယောင်လေးလဲဟုတ်ပါတယ်အပြာယောင်လေးပါเนาะဒါလေးကရောဘာယောင်လေးလဲအဝါရောင်မန်နာပေါ့နော်နောက်ထပ်ပန်းမွန်လေးရဲ့အရာကဘာဖြစ်မဲ့တင်လဲအစိမ်းရောင်လေးပဲဖြစ်ပါတယ်ဟုတ်ပါတယ်အစိမ်းရောင်လေးပါနော်ဒီရောင်လေးရောဘာရောင်လေးလဲမကြည့်ပါအောင်တသားမမီတို့အနီရောင်လေးပါမှန်ပါတယ်တသားမမီတို့ကတော်လိုက်တာနော်နောက်ထပ်တရားဘာရောင်လေးဖြစ်မဲ့တင်လဲခရမ်းရောင်ဟုတ်ပါတယ်ခရမ်းရောင်လေးပဲဖြစ်ပါတယ်အခုဆိုရင်တသားမီမီတို့ကပန်းမွန်လေးတွေရဲ့အယောင်ကိုသိရှိသွားပြီပဲဖြစ်ပါတယ်ဒီချိန်နဲ့အတူပန်းမွန်လေးကိုဆွဲပြီးတော့အယောင်လေးတွေချေရအောင်နော်တသားမီမီတို့ဘယ်ယောင်လေးတွေကိုကြိုက်လဲတသားမီမီတို့ကြိုက်နေတဲ့အယောင်ကိုပန်းမွန်မှာဆေးချေကြနော်တသားမမောင်ကဘယ်ပန်းမွန်ယောင်လေးကိုကြိုက်လဲမီမီနဒီကရောဘယ်ပန်းမွန်ယောင်လေးကိုကြိုက်လဲတသားကြီးကရောဘယ်ပန်းမွန်ယောင်လေးကိုကြိုက်လဲမိမိစာလီကရောဘယ်ပန်းမွန့်အယောင်လေးကိုကြိုက်လဲ
ตาซาแท้ก็ยอเบบ้วนม่วยอย่างนี้ก็ไจ้เลยมิมี่ยดีเลียก็ยอเบบ้วนม่วยอย่างนี้ก็ไจ้เลยตาตามิมิโร่ไจ้เดอย่างนี้ดิโกแจกไปเนาะ ไปเลยเด็กผู้หญิงยังกลับอยู่ใช่ไหมดิฉันก็ไปงานเลี้ยงดีโก้กับที่เป็นยังไงเนาะงานเลี้ยงดีโก้เราต้องเสียเราวันหน้าป่าละต้องเสียเราเดียวละดิฉันไม่ได้สนใจยิ่งดีกว่าเพื่อนคนอื่นเนาะ ที่บ้านคนเลี้ยงดูที่เชิงก้าอย่างนี้เฉยเนาะที่เชิงก้าที่บ้านคนเลี้ยงดูเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านมีรัวเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านมีรัวเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านมีรัวเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านมีรัวเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านมีรัวเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านมีรัวเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านมีรัวเส้นยาวเฉยเนาะที่บ้านมีรัวเลยที่บ้านม
ရန်သားတဲ့ပတ်မွေလေးရတော့ပြီနော်သာသမီတို့လည်းသာသမီတို့အိမ်မှာရှိရဲ့ရောင်စုံလေးတွေကိုသုံးပြီးတော့ပတ်မွေလေးတွေလုပ်ကြည့်ရမယ်နော်အဲပတ်မွေလေးတွေကိုဒီချိန်ကကြောက်တဲ့မုံမှာတင်လိုက်မယ်နော်ပတ်မွေလေးတွေရောင်စုံရှိရတဲ့ထဲရမှာဘယ်ပတ်မွေရောင်ကအများဆုံးလဲဘယ်ပတ်မွေကအနည်းဆုံးလဲဆိုတာကိုဒီချိန်တို့ကအလွယ်ကူသိဖို့ခက်ခဲတယ်နော်ဒီချိန်တို့အလွယ်ကူသိရှိအောင်ဘယ်လိုမျိုးလ
ဘယ်ဘန်းဝင်ကအနည်းဆုံးလဲဘယ်ဘန်းဝင်ကအများဆုံးလဲဆိုတာကိုဒီချေတို့ကအလွယ်တကူသိရှိရမှာဖြစ်ပါတယ်ဘယ်ဘန်းဝင်အယောင်ကအနည်းဆုံးလဲဘယ်ဘန်းဝင်အယောင်ကအများဆုံးလဲဆိုတာကိုဒီချေတို့ကအလွယ်တကူသိရှိနိုင်မှာဖြစ်ပါတယ်ဒီချေနဲ့အတူစရာလေးလုပ်ကြည့်ရအောင်နော်
။နောက်ပန်းမွန်လေးကဘယ်နှပွင့်ရှိလဲ?ဒီချန်နဲ့အတူရှာရအောင်။အသားမိမိတို့တွေ့လားအပြန်အောင်ပန်းမွန်လေး။ဟုတ်တာပေါ့အပြန်အောင်ပန်းမွန်လေးက3ပွင့်ရှိရယ်နော်။ဒီချက်ကဇရာဘော့ထဲမှာတောင်းလိုက်စီလိုက်မယ်နော်။ဟွင်း3ပွင့်ဟုတ်ပြီအပြင်ဒီချက်ကိုအဝါရောင်ပန်းမွင့်လေးရှာပြီးပါအောင်အဝါရောင်ပန်းမွင့်ကဘယ်နှပွင့်ရှိလဲဟုတ်ပြီနော်ဒီချက်ကဒီမှာစီလိုက်မယ်နော်အပြီးတော့ဘာပန်းမွင့်လေးဖြစ်မလဲအစိမ်းရောင်ပန်းမွင့်လေးဒီချက်ကိုရှာပြပါအောင်အစိမ်းရောင်ပန်းမွင့်လေးအစိမ်းရောင်ပန်းမွင့်လေးဘယ်နှပွင့်ရှိလဲဟုတ်ပါတယ်နှစ်ပွင့်ရှိရယ်နော်အဲ့ပြီးတော့လိမ္မော်ရောင်ပန်းမွင့်လေးဒီချက်ကိုရှာပေးပါအောင်လိမ္မော်ရောင်ပန်းမွင့်လေးကဘယ်နှပွင့်ရှိလဲမှန်ပါတယ်လိမ္မော်ရောင်ပန်းမွင့်လေးက5ပွင့်ရှိရယ်နော်ဒီချက်ဒီမှာစီလိုက်မယ်နော်လိမ္မော်ရောင်ပန်းမွင့်လေးရှာပြီးတော့ပြီဆိုတော့အချက်ကိုအနီရောင်ပန်းမွင့်လေးရှာပေးပါအောင်အနီရောင်ပန်းမွင့်လေးဘယ်နှပွင့်ရှိလဲဟုတ်ပါတယ်အနီရောင်ပန်းမွင့်က6ပွင့်ရှိရယ်နော်ဒီချက်ဒီမှာစီလိုက်ပြီเนาะအဲဆိုရင်ခရဲရောင်ပန်းမွင့်လေးကဘယ်နှပွင့်ပါလဲသသားမိမိတို့ရှာကြည့်ပါအောင်ဘယ်နှပွင့်ပါလဲခရဲရောင်ပန်းမွင့်လေးက4ပွင့်ပါတယ်เนาะဒီချက်ကတောင်းလိုက်စီလိုက်မယ်เนาะဒီလိုဒီမှာကြည့်ပါအောင်ဒီဘက်ကပုံမှာကြတော့ဒီချက်တို့ကကြတော့ပန်းမွင့်လေးတွေကိုအရောင်စုံစီစားတာဖြစ်တဲ့အတွက်ဘယ်ပန်းမွင့်အရောင်လေးကအများဆုံးနဲ့ဘယ်ပန်းမွင့်အရောင်လေးကအနည်းဆုံးနဲ့ဆိုတာကိုအလွယ်တကူသိဖို့အတွက်ခက်ခဲတယ်เนาะဒီဘက်ကဇာမဆိုရင်ဒီချက်တို့ကအရောင်တူတဲ့ပန်းမွင့်လေးကိုဒေါင်လိုက်စီထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်ပန်းမွင့်အရောင်ကတော့အနည်းဆုံးနဲ့ဘယ်ပန်းမွင့်အရောင်ကတော့အများဆုံးနဲ့ဆိုတာကိုအလွယ်တကူသိရှိနိုင်တာပဲဖြစ်ပါတယ်ဒီဇာထဲမှာဆိုရင်ဘယ်ပန်းမွင့်အရောင်ကအများဆုံးနဲ့ဘယ်ပန်းမွင့်အရောင်ကအနည်းဆုံးနဲ့ဟုတ်ပါတယ်အစိမ်းရောင်ပန်းမွင့်လေးကအနည်းဆုံးပဲဖြစ်ပါတယ်ဟုတ်ပြီအဲဆိုရင်အများဆုံးကဘာရောင်လေးဖြစ်မလဲအသားမိမိတို့ဘာရောင်လေးလို့ထင်လဲဟုတ်ပါတယ်အနီရောင်ပဲဖြစ်ပါတယ်နော်အသားမိမိတို့တော်လိုက်တာအရင်တည်းတူတဲ့ပန်းမွင့်လေးကဘယ်ရောင်လေးဖြစ်မလဲဒီချက်ကိုပြောပြပါဦးဒီစရားထဲမှာဆိုရင်အရင်တည်းတူနေတဲ့အရောင်လေးနှစ်ခုရှိရယ်ဘယ်ရောင်လေးနဲ့ဘယ်ရောင်လေးလဲအသားမိမိတို့ပြောပြပါဦးဟုတ်ပါတယ်အဝါရောင်နဲ့ခရဲရောင်လေးပဲဖြစ်ပါတယ်နော်အဝါရောင်နဲ့ခရဲရောင်ဆိုရင်ဒီမှာဆိုရင်၄ခုစီတူညီနေရပဲဖြစ်ပါတယ်အပြန်ရောင်နဲ့အဝါရောင်နဲ့မှာဆိုရင်ဘယ်ပွင့်ွင့်အရောင်လေးကပုံများလဲဟုတ်ပါတယ်အဝါရောင်လေးကပုံများတယ်နော်အဝါရောင်လေးကဘယ်နှခုများရလဲတစ်ခုများတယ်နော်ကတာမီမီတို့တော်လိုက်တာအနီရောင်နဲ့ခရဲရောင်လေးမှာဆိုရင်ဘယ်ရောင်လေးကပုံများလဲဟုတ်ပါတယ်အနီရောင်လေးရပုံများရယ်နော်အနီရောင်လေးကခရဲရောင်လေးတည်းဘယ်နှခုပုံများရလဲနှစ်ခုမှန်ပါတယ်နော်တသားမမီတို့ရေအစိမ်းရောင်နဲ့လိမ္မော်ရောင်လေးမှာဆိုရင်ရောအစိမ်းရောင်နဲ့လိမ္မော်ရောင်လေးမှာဆိုရင်ဘယ်ရောင်လေးကပုံများလဲလိမ္မော်ရောင်လိမ္မော်ရောင်လေးကအစိမ်းရောင်တည်းဘယ်နှခုပုံများလဲ3ခုတသားမမီတို့ကတော်လိုက်တာနော်ဟုတ်ပါတယ်သသားမိမိတို့ဖြေမှန်ပါတယ်အစိမ်းရောင်နဲ့အနီရောင်လေးမှာဆိုရင်ဘယ်ရောင်လေးကပုံများလဲအနီရောင်ဟုတ်တာပေါ့အနီရောင်လေးကအစိမ်းရောင်ထက်ဘယ်နှခုပုံများရလဲ၄ခုဟုတ်ပါတယ်အနီရောင်နဲ့အစိမ်းရောင်ထဲမှာဆိုရင်ခြားနာခြင်းက၄ခုပဲဖြစ်ပါတယ်เนาะဇရားကိုအခုလိုမျိုးဒီချေတို့ကဒေါင်းလိုက်စီမဲ့အရောင်ဒူရာလေးကိုစီခြင်းအပြင်ဒီချေတို့ကတစ်ရောင်နဲ့တစ်ရောင်နဲ့နှိုင်းရှင်လို့ရမယ်ဘယ်ရောင်လေးကအများဆုံးလဲဘယ်ရောင်ကအနည်းဆုံးလဲပြီးရင်ရောင်တစ်ခုနဲ့တစ်ခုနှိုင်းရှင်တဲ့အခါမျိုးမှာဆိုရင်လည်းဒီချေတို့ကအလွယ်တကူသိရှိနိုင်တယ်နော်ဟုတ်ပြီအဲ့ဆိုတော့သားသမီးမိတို့ကပန်းမွင့်လေးတွေကိုစီတက်သွားပြီဆိုတော့အကောင်လေးတွေကိုလည်းစီကြည့်ရအောင်နော်ဒီမှာဆိုရင်ဘာကောင်လေးတွေပါလဲဒီချေကိုပြပြပါအောင်သားသမီးမိတို့ဘာကောင်လေးတွေမြင်လဲဟုတ်ပါတယ်ခွေးလေးနော်ခွေးလေးပြီးတော့တခြားဘာကောင်လေးတွေပါသေးလဲကြောင်လေးကြောင်လေးလည်းပါရယ်เนาะနောက်ထပ်ဘာကောင်လေးပါသေးလဲနွားမှန်ပါတယ်နွားပုံလေးပဲဖြစ်ပါတယ်နောက်ထပ်ရောဟုတ်ပါတယ်နောက်ထပ်တစ်ကောင်ကတော့မြင်းပဲဖြစ်ပါတယ်နောက်ထပ်တစ်ကောင်ကြံသေးရယ်ဘာကောင်ဖြစ်မလဲ
ဟုတ်ပါတယ်ချင်းသေးပဲဖြစ်ပါတယ်เนาะတို့ကဒီကော့ထဲမှာရှိတဲ့အကောင့်လေးတွေကိုဒေါင်းလိုက်စီကြည့်ရအောင်เนาะတူညီတဲ့အကောင့်လေးတွေကိုဇာတ်ရဲမှာဒေါင်းလိုက်စီပြီးသွားပြီဆိုတော့ဘယ်အကောင့်လေးကအများဆုံးလဲဘယ်အကောင့်ကအနည်းဆုံးလဲဆိုတာကိုအလွယ်တကူသိရှိနိုင်ပြီပဲဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုဒီချက်ရမေးမယ်เนาะဘယ်အကောင့်ကအများဆုံးလဲအသားမီမီတို့ဘယ်အကောင့်ကအများဆုံးလို့ထင်လဲဟုတ်ပါတယ်ခွေးကအများဆုံးပါเนาะအဲ့ဆိုရင်အနည်းဆုံးကရောအနည်းဆုံးကဘယ်ကောင်ဖြစ်မလဲအနည်းဆုံးကဘယ်ကောင်လေးဖြစ်မလဲဟုတ်ပါတယ်ချင်းသေးပါเนาะခုဆိုရင်တသားမိမိတို့ကဇရာကိုကြည့်ပြီးတော့အနည်းဆုံးနဲ့အများဆုံးအကောင်လေးတွေကိုရှင်းသွားပြီးပဲဖြစ်ပါတယ်ဟုတ်နဲ့ခွေးမှာဆိုရင်ဘယ်ကောင်ကပုံများလဲကျောင်းကများလားခွေးကများလားအသားမီးမီတို့ရည်ကြည့်ပါအောင်ကြောင်ကြောင်ကဘယ်နှကောင်လဲ1 2 3 4 5 6 6ကောင်เนาะအဲ့ဆိုရင်ခွေးရောခွေးကရောခွေးက9ကောင်အဲ့ဆိုရင်ဘယ်ကောင်လေးရပုံများလဲခွေးကပုံများရယ်เนาะခွေးကကြောင်ထက်ဘယ်နှကောင်ပုံများရလဲဟုတ်ပါတယ်တကောင်ပုံများရเนาะနင်းနဲ့မြင်းမာရောဘယ်ကောင်ကပုံများလဲဟုတ်ပါတယ်မြင်းကပုံများရနော်မြင်းကချင်းသေးတဲ့ဘယ်နှကောင်ပုံများရလဲဒီချေတို့နိုင်ရှင်ကြည့်ရအောင်နော်ဘယ်နှကောင်ပုံများလဲဟုတ်ပါတယ်နှစ်ကောင်ပုံများရနော်နွားနဲ့ခွေးနဲ့မှာဆိုရင်ဘယ်ကောင်ကပုံများလဲနွားများလားခွေးကများလားလားဟုတ်ပါတယ်ခွေးလေးကပုံများရနော်ခွေးရည်အတွက်ကပုံများရနော်ဘယ်နှကောင်ပုံများရလဲ3ကောင်ပုံများတာပါဟုတ်ပါတယ်နော်ခွေးနဲ့ချင်းသေးမှာဆိုရင်ဘယ်ကောင်ကပုံများလဲဟုတ်ပါတယ်ခွေးကပုံများရနော်ခွေးကချင်းသေးတဲ့ဘယ်နှကောင်ပုံများလဲ4ကောင်ပုံများတယ်မှန်ပါတယ်နော်တသားမမီတို့အဖြစ်မှန်တယ်နော်ခုဆိုရင်တသားမမီတို့ကတူညီတဲ့ရုပ်ပုံလေးတွေကိုဇရာပြုလုပ်တတ်ပြီပဲဖြစ်ပါတယ်ဒီချိန်နဲ့အတူလေ့ကျင့်ခန်းလေးလုပ်ကြည့်ရအောင်နော်ဇရာထဲမှာဘာရုပ်ပုံလေးတွေပါလဲဟုတ်ပါတယ်မုံလေးတွေပါเนาะဟုတ်ပြီအဲ့ဆိုရင်ဇရာထဲမှာပါတဲ့မုံလေးတွေဒီချက်ကိုပြောပြပါအောင်ဘာမုံလေးတွေပါလဲပေါင်မုံပြီးတော့ရောဘစ်ကစ်ပြီးတော့ရောကိတ်ပြီးတော့ရောချိုကလက်ပြီးတော့ရောချိုချင်ဟုတ်ပါတယ်တသားမိမိတို့ကြိုက်လားတသားမိမိတို့ကြိုက်တာကဘာမုံလေးတွေလဲဒီချက်ကို comment မှာဖြည့်ပေးသွားအောင်เนาะဇရာမှာမုံလေးတွေကိုဒေါင်းလိုက်စီထားတာကိုချီးကျင်းအားဖြင့်ဘယ်မုံကအနည်းဆုံးလဲဘယ်မုံကအများဆုံးလဲဆိုတာကိုအလွယ်တကူသိရှိနိုင်တယ်เนาะအဲဆိုရင်ဒီချက်ကမိကုန်းလေးတစ်ခုမိမယ်เนาะဘယ်မုံကအနည်းဆုံးလဲဘယ်မုံကအနည်းဆုံးလို့ထင်လဲဟုတ်ပါတယ်ချွတ်ချင်းကအနည်းဆုံးပါเนาะအဆိုရင်ဘယ်မုံလေးကအများဆုံးလဲ။အသားမီးတို့ဘယ်မုံကအများဆုံးလို့ထင်လဲ။ဟုတ်ပါတယ်ချိုကလက်ပဲဖြစ်ပါတယ်ချိုကလက်ကအများဆုံးပဲဖြစ်ပါတယ်။နောက်ထပ်တစ်ခုဒီချေတို့ကြည့်ကြည့်ရအောင်နော်။ချိုချင်းနဲ့ပေါင်မုံမှာဆိုရင်ဘယ်မုံကပုံများလဲ။ဟုတ်ပါတယ်ပေါင်မုံကပုံများရယ်နော်ပေါင်မုံကချိုချင်းထက်ဘယ်နှခုများရလဲ။တစ်ခုများတာပါနော်။ဟုတ်ပြီနောက်ထပ်တစ်ခုကြည့်ရအောင်နော်ပေါင်မုံနဲ့ဘစ်ကွတ်မှာဆိုရင်ဘယ်မုံလေးကပုံများလဲဟုတ်ပါတယ်ဘစ်ကွတ်လေးကပုံများရယ်နော်ဘစ်ကွတ်ကပေါင်မုံထက်ဘယ်နှခုများရလဲနှစ်ခုမှန်ပါရယ်နော်တသားမမီတို့အဖြစ်မှန်ပါတယ်နောက်ထပ်တစ်ခုဒီချေရမေးမယ်နော်ချွတ်ချင်းနဲ့ကိတ်နဲ့ပါဆိုရင်ဘယ်မုံကပုံများလဲကိတ်ကပုံများတာဟုတ်ပါတယ်ကိတ်ကချွတ်ချင်းထက်ဘယ်နှခုပုံများတာလဲ9ခုပုံများတာပါเนาะချိုချင်းနဲ့ချောကလက်နဲ့မှာဆိုရင်ဘယ်မုံကပုံများလဲမှန်ပါတယ်ချောကလက်ကပုံများတာเนาะချောကလက်ကချိုချင်းထက်ဘယ်နှခုပုံများတာလဲဒါမီမီတို့နိုင်ရှင်းကြည့်ပါဦးဟုတ်ပါတယ်6ခုပုံများတာပါเนาะဒါမီမီတို့ဖြေရမှန်ပါတယ်ဒါမီတို့ကအကျန်းတော်တာပဲเนาะခုဆိုရင်တသားမိမိတို့ကသူတို့ရဲ့အရာလေးတွေကိုဇရာကွက်မှာဒေါင်းလိုက်စီခြင်းအပြင်ဘယ်အရာကအများဆုံးလဲဘယ်အရာကအနည်းဆုံးလဲဆိုတာကိုအလယ်တကူသိရှိသွားပြီပဲဖြစ်ပါတယ်เนาะ
ဒီချိန်နဲ့အတူလေ့ကျင့်ခန်းလေးလုပ်ကြည့်ရအောင်နော်ဒီမှာပါတဲ့ရုပ်ပုံလေးတွေကဘာလေးတွေလဲတသားမိမိတို့ပြောကြည့်ပါဦးဒီမှာပါတဲ့ရုပ်ပုံလေးတွေကဘာလေးတွေလဲဟုတ်ပါတယ်အသီးတွေပဲဖြစ်ပါတယ်ဘာသီးတွေလဲတသားမိမိတို့ပြောကြည့်ပါဦးဘာသီးတွေပါလဲဟုတ်ပါတယ်ဖရဲသည်နောက်ထပ်ဘာသီးတွေပါသေးလဲတရက်သည်ဟုတ်တာပေါ့နောက်ထပ်ကောဒူးရင်သည်နောက်ထပ်မျိုးကဘာလေးဖြစ်မလဲပန်းသည်တသားမိမိတို့ပန်းသီးကြိုက်လားနောက်ထပ်မျိုးကရောနနက်သည်ဟုတ်ပါတယ်ဒီမှာဆိုရင်အသီးတွေကဖရဲသည်တရက်သည်ဒူးရင်သည်ပန်းသီးနဲ့နနက်သည်တွေပါဝင်ပါတယ်အသီးတွေကအခုဆိုရင်ဘယ်အသီးကအများဆုံးလဲဘယ်အသီးကအနည်းဆုံးလဲဆိုတာတသားမမီတို့အလွယ်တကူသိနိုင်လားမသိနိုင်ဘူးเนาะအလွယ်တကူသိနိုင်အောင်ဒီချေတို့ကဘယ်လိုလုပ်မလဲဟုတ်ပါတယ်ဇရားဆွဲပြီးတော့မှတူတဲ့အသီးတွေကိုဒီချေတို့ကဒေါင်းလိုက်စီလိုက်မယ်ဆိုရင်အသီးတွေကဘယ်ဟာအများဆုံးလဲဘယ်ဟာအနည်းဆုံးလဲဆိုတာကိုဒီချေတို့ကအလွယ်တကူသိနိုင်မှာပဲဖြစ်ပါတယ်เนาะဒီချေနဲ့အတူဇရားလေးဆွဲကြည့်ရအောင်เนาะဒီမှာဆိုရင်ဖရဲသီးကဘယ်နှလုံးပါလဲတသားမိမိတို့ရှာကြည့်ပါအောင်ဖရဲသီးဘယ်နှလုံးပါလဲအခြေလဲတူတူရှာကြည့်မယ်နော်အသားမိမိတို့ရှာတွေ့လားဖရဲသီးဘယ်နှလုံးပါလဲဟုတ်ပါတယ်ဖရဲသီးက၄လုံးပါရယ်နော်သီးက၈လုံးပါရယ်နော်ဟုတ်ပြီအဲ့ဆိုရင်တရက်သီးကရောတရက်ဒီကဘယ်နှလုံးပါလဲတရက်ဒီက9လုံးပါပါလေဟုတ်ပါတယ်တသားမိမိတို့ကတော်လိုက်တာเนาะနောက်ထပ်တစ်မျိုးဘာသီးရှိအောင်မလဲနောက်ထပ်အသီးကဘာသီးဖြစ်မလဲနနက်သီးနနက်သီးကဘယ်နှလုံးပါလဲနနက်သီးက5လုံးပါပါတယ်ဟုတ်ပြီနောက်ထပ်တို့ပဲကျွန်တော်နောက်ထပ်တစ်မျိုးကဘာဖြစ်မလဲနောက်ထပ်ကျန်တဲ့တစ်မျိုးကဘာသီးလေးဖြစ်မလဲဒူးရင်သီးဒူးရင်သီးကဘယ်နှလုံးပါလဲရည်ကြည့်ပါအောင်ရှာကြည့်ပါအောင်ဒူးရင်သီးဘယ်နှလုံးပါလဲဒူးရင်သီးကဘယ်နှလုံးပါလဲ3လုံးမှန်ပါတယ်နော်တသားမိမိတို့ဖြေတဲ့ဖြေကမှန်တယ်နော်ခုဆိုရင်တသားမိမိတို့ကတူညီတဲ့အသီးတွေကိုဒေါင်းလိုက်ဇရားမှာစီပြီးသွားယူပဲဖြစ်ပါတယ်နော်ဇရားကိုကြည့်ခြင်းအပြင်ဒီချေတို့ကဘယ်အသီးကအများဆုံးလဲဘယ်အသီးကအနည်းဆုံးလဲဆိုတာအလွယ်တကူသိနိုင်ပြီလားအဲ့ဆိုရင်ဒီချေကမေးမယ်နော်ဒီဇရားမှာဆိုရင်ဘယ်အသီးကအများဆုံးလဲဘယ်အသီးကအနည်းဆုံးလဲဟုတ်ပါအောင်ဟုတ်ပါတယ်ဒူးရင်သီးကအနည်းဆုံးပါနော်အဲ့ဆိုရင်အများဆုံးသီးကဘာသီးလဲဘာသီးဖြစ်မလဲဟုတ်ပါတယ်ပန်းသီးပါနော်ပန်းသီးကဒီဇရားမှာဆိုရင်အများဆုံးပဲဖြစ်ပါတယ်နော်တသားမိမိတို့ကအရန်တော်ရတယ်နော်ဒီချေကမေးခွန်းတစ်ခုထပ်မေးမယ်နော်တရက်သီးနဲ့ပန်းသီးမှာဆိုရင်ဘယ်သီးကပိုများလဲကြည့်ကြည့်ပါဦးတရက်သီးကဘယ်နှလုံးပါလဲပန်းသီးကရောဘယ်နှလုံးပါလဲသူတို့နှစ်ခုရဲ့ကွာခြားချက်ကဘယ်လောက်ဖြစ်မလဲဒါလည်းပန်းသီးကတရက်သီးထက်တစ်လုံးပိုပြီးရောများတယ်เนาะဟုတ်ပြီနောက်ထပ်တစ်ခုဒီချေရမေးမယ်เนาะဒူးရင်သီးနဲ့နနက်သီးမှာဆိုရင်ဘယ်သီးကပိုများလဲအသားမိမိတို့နိုင်ရှင်ကြည့်ပါဦးဒူးရင်သီးကများလားလားနနက်သီးကများလားလားဒူးရင်သီးကဘယ်နှလုံးပါလဲနနက်သီးကရောဘယ်နှလုံးပါလဲဟုတ်ပါတယ်ဒူးရင်သီးက3လုံးပါတယ်နနက်သီးက5လုံးပါတယ်နနက်သီးကဒူးရင်သီးထက်2လုံးပိုပြီးရောများတယ်เนาะဒါမိမိတို့ဖြင့်မှန်ပါတယ်ဟုတ်ပြီနောက်ထပ်တစ်ခုဒီချေအထပ်မေးမယ်ဖရဲသီးနဲ့တရက်သီးမှာဆိုရင်ဘယ်သီးကပိုများလဲဖရဲသီးကဘယ်နှလုံးပါလဲတရက်သီးကဘယ်နှလုံးပါလဲဟုတ်ပါတယ်တရက်သီးကဖရဲသီးထက်3လုံးပိုများပါတယ်เนาะဒီနေ့ပတ်သက်တဲ့ဗီဒီယိုတွေသင်ယူညွှန်းတဲ့စာအုပ်တွေကိုလေ့လာခြင်းနဲ့ဆိုရင်တော့ဒီ website မှာလေ့လာလို့ရပါတယ်ရှင်နောက်ရက်မှပြန်တွေ့ကြမယ်เนาะအားလုံးပဲ bye bye